พยาศิงกุโรมยาจิโรเลตเตโดรุงาเตียตะปวยปีไดปีไดอริยะตวยมะสวาผิดบ่ลาจาเดสุเดเตียนานีกะเจตนาญาณานุตารีนะขอปะดอมูเดเจตนาญาณอะเตอะเซนเลตะภิญาณานปิติตวาอะชุกันผิดเดยุคนังขันธาบอตุผ่านฤญาณโกผ่านฤปุตุทาโตจองญาณุตรังโหตินิพพานโกมีไนเดญาณอะเซนตุยิ่งเจ็บมิ่งเดตวายาลีดออีขอปยาดอมูเดอไตญังกะขันธาเพ่เล่ทาจาลุเตยาตุยะตวาจาดาลุอัฏฐกถาเสียจีกะต้องตัดปะบาเดครับเอดิต้องตัดปะเดอัฏฐกถาเสียสกากูถอดทาพี่รอพุ่นจีโตเจซือรอศีเอกมหาปันฑิตามุกุเสียดอพยาจีกะแลนากะเตยานาญังกะดอขันธาเพ่เล่จาลุขณะขณะเม่งหาดอมูเกะเดมุหลาเออไอ้ที่อันใดบาปไปพงศ์ยี่อะไรตังตุนาธาตาดูกรรมนติกรธาตังตุนาธาคู่หอมเดียกูน่าใส่จับหางงล้อตาดูกรรมนติกรธาโยมนาดูอบอมันใส่เอาญาใส่เลยจับหางงล้อลุทำมันตรีปีไตตุนบาเดพงศ์ยี่ตัวพยากรมีจีเน่เตชิติတွေ့ကြတော့တေชิတွေ့ကပြောတယ်နာခောအောက်သောခောဓမ္မသူခေနာသူကံအဋ္ဌကံတပ္ပံသူတို့တွေ့ပြောတာเนาะအောက်သောခောဓမ္မငါရှင်ခောဓမ္မသူခံချမ်းသာပြီဆိုတဲ့ချမ်းသာစကြီးကိုသူခေနာချမ်းသာပြေနာအဋ္ဌကံတပ္ပံမရအမရနိုင်ဒုက္ခေနာသာခောသူခံအဋ္ဌကံတပ္ပံဒုက္ခေနာဒုက္ခပြင်ဝါဒုက္ခနဲ့ယင်းနည်းသဖြင့်ว่าทุกข์นั้นยินนี่มาทุกขังฉันทาสิกูอธิกันตัปปันยะอะยะไนอีถ้ากูรู้ยินပြောจาซุสรฉันทาอสิรู้ยินรู้ยินฉันทากูฉันทาเนยินนี่รู้ไม่ย่านไหนปูกูรอฉันทากูสินเยขัมมาย่านไหนเดดิอธิเปเนาะฉันทากูฉันทาเนยินนี่รู้ไม่ย่านไหนปูฉันทารู้จินยินสินเยขันยามเเทีโดပြောจ๋าครับครับทิฏฐิ2ก็ตรุอยู่สาตรุขันอยู่เจ็ดပြောတာပါครับครับมันเนี่ยมาတွေก็တော့อตาถาတော့ตรุขันอยู่ท่าจ๋าเนาะครับดาโกพญาโกรุเมียก็เล่ไม่ขันมาปูตินุပြောแต่ဥစ္စာไม่ခုပါปูตรุပြောจ๋าก็ชันตาโกหลุจินโลရှင်ซินแยขันอ่ะมั้ยပြောได้มั้ยล่ะครับเออไม่ခုပါปูงาพญาโกไดဟုတ်တော့မထွက်ခင်တုန်းကဆိုလို့ရှိရင်16နှစ်သားအရွယ်နန်းစန်းနန်းရအဲ့ဒါထိနန်းရတယ်မဟုတ်လားမှန်ပါဗျာထိနန်းပေါ်မှာနေလာလိုက်တာ73နှစ်လောက်တောင်ကြာတယ်16နှစ်ထက်73ထက်တော့29နှစ်အဲ့ဒီ29နှစ်အရွယ်ရောက်မှတော့ထွက်တာမဟုတ်လားမှန်ပါဗျာတော့မထွက်ခင်အတွင်းမှာဆိုလို့ရှိရင်ငါဘုရားဟာနတ်မ3000နဲ့နေလာခဲ့တာမှန်ပါဗျာဆောင်းညွေမူနတ်မ3000နဲ့နေလာခဲ့တာမဟုတ်လားမှန်ပါဗျာဟုတ်တယ်မိဖုရားပေါင်းက4000ချံရံတာရတော်တရားအမှုရှိတဲ့မိဖုရားပေါင်း4000ချံရံပြီးတော့ကြည်စံချံချံတတနတ်စည်းစုံလို့နေလာခဲ့တာမဟုတ်လားမှန်ပါဗျာအဲ့လောက်ချံချံတတကြီးနေလာခဲ့ရပြီမဲ့လို့ငါဖုရားချမ်းသာအစ်စ်ကိုမရခဲ့ပါဘူးဖုရားကသူ့လက်တွေနဲ့ရှင်ပြောတာနော်မှန်ပါဗျာတိဋ္ဌိတွေကပြောတယ်ချမ်းသာအစ်စ်ကိုလူချင်းရင်ဆင်းရဲခံရမယ်လို့ပြောတယ်အင်းငါဖုရား29နှစ်အရွယ်ရောက်တဲ့အခါကျတော့တောထွက်တယ်တောထဲမှာ6နှစ်တောင်ကျင့်လာခဲ့တာမဟုတ်လားအစီအခံအပင်မခံအစာတော့တိလျှော့ပြီးတော့ကျင့်လာတာအယူပေါ်အရေးတဲမဟုတ်လားအဲ့ဒီတုန်းကလည်းငါဖရာတရားသူမရခဲ့ပါဘူးတူတို့ပြောတဲ့အတိုင်းချမ်းသာအစစ်လူချင်းလို့ရှိရင်ဆင်းရဲခံရမယ်ဆိုတာလည်းမဟုတ်သေးဘူးပေါ့အေးဖရာကိုတော့မြတ်29နှစ်အရွယ်တောထွက်တော့အစပိုင်းတော့ဖြင့်ဆုံးခံပါသေးတယ်နောက်တော့ဆုံးမခံဘူးငါချူချူချမ်းချမ်းကျင်းမှာပဲဆိုပြီးတော့တော်တဲ့ရှိတဲ့တည်တည်နဲ့ပဲကျင်းတတ်တော့မယ်အဲ့ဒါလို့နဲ့ဆုံးမခံပဲတော်တဲ့ကတည်တည်ပဲစားနေရကနောက်တော့တော်တဲ့လည်းထပ်ပြီးပိုင်းမြန်သေးတယ်ဟိုတတော်လုံးကရတဲ့တည်တည်မဟုတ်ပါဘူးအဲ့ဒီဆယ်ပင်ကရတဲ့တည်တည်နဲ့ပဲကျင်းတတ်တော့မယ်အဆယ်ပင်ကနေထပ်လျှော့တယ်ကုပင်ကထပ်လျှော့ရှစ်ပင်ခုနှစ်ပင်6ပင်5ပင်4ပင်2ပင်3ပင်2ပင်
ดบินดิลลาราบอเลยแต่ตรงนี้ช่อช่อลาเลยท่าซาตาวดีเลยย่อย่อลาราบอโอตาดังมาเดี๋ยวมึงกูจะเห็นเนี่ยกันเลสันลุ่มมีเดี๋ยวมีเดี๋ยดีแต่สาวไงมันมีเงาสาวกูน่าจะทักชอบอย่างที่เดี๋ยวเดี๋ยวมึงกูบอกมาจ้าเลยเดี๋ยดีแต่สาวไงมันจ้าเองแหละงานนี่รู้ไหมเออตัวลูช่อช่อวิดีโอจินเลยท่าน่าจะตายดีย่อวิดีโอยูบอกยีเด็บเสียดละกูรอยีจีมาคงชูมาคงเด็กเด็กเต็มประสงค์ยูจีดีส่วนก็เลยโอ้ยเต็มประสงค์ยูจีดีจางละไปเลยนั่นยูจีดีส่วนเปลี่ยนเปลี่ยนยังยังเช่นนี้ติดท่าตัวบ่โอ้ข้าวมีอาการเลยไม่ส่วนเปียงบุยลีดีเปียงบุมวยลีดีกูกันมีตัวเลยและแท้แต่ทวีจีกูสู้ป่าละกันละยี่ส่วนนี้พี่มูลาเอ็ดลูกพี่ป้าตัวเดียิ้มป้ามีอาการเลยเดี๋ยวส่วนข้าอาการเลยเดี๋ยวลูกไก่นาห้าคนน้ากันน้อยยูยี่บักไก่มีได้เด็ดเอ็ดแล้วพี่ลูกนั่งลงอะไรกว่ายี่ดีพี่ลูกยี่ดียี่ดีลูกเว้ยเออแล้วโอ้จีมากองชูมากองอ่ะอันนี้เล่มไม่ชิดอ่ะบาบูเดี๋ยวดีเดี๋ยวดีวันเนี่ยคนยาดีนี่ยาตัวจริงเลยมีอาท่าอะไรเดี๋ยวส่วนบางเงี้ยเนี่ยมีอาเล็ดตัวอะไรเด็ดเอ็ดีนี่ท่าสิ่งเข้ามาเด้อซาตับดีเลชอบเอ๊ะนี่ดีเลชอบพี่ดูเดียไปอัดถูกได้เอ็ดเราสิ่งเข้ามาแค่พิมพ์เดียดูยาละไม่ยาดูดูรูปย่อตัวชนะสิ่งกูชนะเนี่ยเสียยินดีลมยาบุเสียขามายาเมลูย่อจัดเดมูละมโหบาบุงากูเรเสียขันจีเกบาบีมียาเกบาบุโอเคเนาะมียาเกบุตูมียาบย่อรามบุตูกูเรนตูด้วยเนี่ยจีบย่อรามูละเอ็ดลูพยากรณ์เมียมาแต่พี่เนี่ยชั้นไหนสิโก้ชั้นไหนเนี่ยยินดีลูกก็ยากละไม่ยากปุ๊บทุกคนในหัวเราะน้ำมาต้องโดนเนี่ยมีพยาบาลเลี้ยงช้างยังปีนนี้ละกันละชั้นไหนเป็นนักศึกษาที่มีอามูละแต่แค่ชั้นไหนเส้นในบางหัวยากเกละเอ็ดอาการนี้ปีนนักศึกษาเนี่ยเวทตัวไปปีนตัวเด็กเช่าเนี่ยบาลงเจนเราก็ยากละไม่ยากปะปุ๊บเด้ไม่ยากปะปุ๊บเด้จีจ้าဟုတ်တယ်စဒုံနံဘိက္ခဝေအရိယာသစ္စာနံသဟဒုက္ခိနာသဒေါမနတေနစဒုံနံဘိက္ခဝေအရိယာသစ္စာနံသဟဒုက္ခိနာသဒေါမနတေနအရိယာသစ္စာသူနာအရိယာသစ္စာအရိယာသစ္စာအရိယာသစ္စာတရားကိုအဘိသမယံတိတိဣဟူ၍နာဝရမိဟောတော်မမူဒုက္ခအတိတင်တကွာဆင်းရဲတင်တဲ့တကွာသစ္စာတရားတွေကိုသိနိုင်တယ်လို့ငါဘုရားမဟောနိုင်ဘူးดาပြောတာလေဟုတ်ပါဘုရားကိုယ်တော်မြတ်ကြည်ပါအောင်အစင်းရဲ့ပင်မခံလိုက်တာဒါပေမဲ့တရားသူရလားမရပါဘူးနောက်ပိုင်းကျတော့သူစင်ကျင်တယ်ဒီလောက်ထိအောင်စင်ရဲ့ခံလို့မှတရားသူမရဘူးဆိုရင်လမ်းမမှန်လို့ပေါ့လမ်းမမှန်လို့ပေါ့လောကကြီးမှာငါတဲ့အစင်ရဲ့ခံတဲ့သူတွေမရှိပါဘူးလောကကြီးမှာအစင်ရဲ့အခံဆုံးငါဟာပဲเข้าที่อย่างองค์อาศัยขันธ์นะอาศัยขันธ์โหลเตียยาสรัสส่วนคู่เราสวยยาเราบีบ่อะคู่โหลไม่ยาเตราโกถอดต่ออาภิเอกันดาล้านเซ่มะหมั่นโดดิรุสิ้นซาลาบีเนาะล้านเซ่มะหมั่นโดโหดเด้โลกาจีมาศัยขันธ์โหลเตียยาสรัสส่วนงาคองไถ่ติอองศัยขันธ์บีเว้ไม่ยาเกบุเนาะดีเด้မမှန်ရင်ပြောင်းရမယ်လမ်းစဉ်မမှန်ရင်ပြောင်းရမယ်ဘုန်းကြီးတို့ဘုရားကတထစ်ချဒီလိုတစုထိုးကြီးမဟုတ်ဘူးမဟုတ်ရင်ပြောင်းတယ်ဟုတ်တဲ့ဥစ္စာကသာယူတယ်ဒီလိုလေဒီတော့ तू လုံနေတာဒီပင်ဒါမမှန်နိုင်သေးဘူးမှန်လို့ရှိရင်ရရမှာပေါ့အဲ့ဒီတင်လမ်းစဉ်ပြောင်းမှာပဲလမ်းစဉ်ပြောင်းတယ်ဆိုလို့ရှိရင်အခုအာအင်းတွေချိုးရွံ့အောင်လုပ်နေတာအာအင်းပြန်ဖြစ်ရမှာပေါ့ဟုတ်တယ်အားလေးအင်္ဂလိပ်ရှိတော့မှကုလုပ်ချင်တာလုပ်လို့ရမှာပေါ့အဲ့ဒီလိုသဘောပေါက်ပြီးတော့တည်တည်လေးကိုပြန်တိုးစားတာပေါ့အိုးကိုရောကဆိုလို့ရှိရင်တင်းမြင်ခွေပေါ်မှာကြားတယ်တည်တည်နဲ့တာချင်းညာမဲလို့ဆိုတော့အခုတော့မဟုတ်ဘူးလှန့်ကောက်စားပြီလေနည်းနည်းတိုးစားတော့နည်းနည်းအားရှိတာပေါ့အဲ့ဒီလှန့်ကုန်းကောက်လို့ရတာရရကနေပြီးတော့ဟိုဘက်ဖြည့်ရွှေ့ဖြည့်ရွှေ့နဲ့သွားပြီးတော့ဟိုဘက်ခိုင်းပြခိုင်းနာကကျွေးတဲ့အတီကိုလည်းယူစားပြီပေါ့
เอร่ากันเนี่ยบิดอที่เป็นงาบิดอหัวเป็นที่เอาสั่งบิดอกองนุยายาลิตยูซาร์บูอาชิดาบอเอรินีอาพิ้นตีวีตีวีเนี่ยตีกันกี่ลิตรเล่นมีด้วยบิดอตีวีเนี่ยซัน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 เนี่ยตัวบิบอเอ็ดลูเนี่ยหัวเป็นที่เอาเพนช่วยเนี่ยตัวเด็กกี่ลิตรยูซาร์บูอาเมียลาดาบอตีวีเนี่ยดินีอาพิ้นมันจะท่านเนี่ยชีนี่ยาวลาดีอเมเอติโดเลติกังลิติกมีปิโดชาวปิโดสวายนาเนปูยติติลิติยาลาราบอทัดโดซาเตปูปิโดอาชีลาเตผิดตาบอเอตโลเนตะยุยตูซาไลตะตะผิดๆเออะดิปี้ลาบิเลหุตาบอพ่อจีโดเปมาซินเยขันเนซินเยขันไทแลมะหุพูซินเยขันเนอะเอมะชีเบะผิดปิโดตมาติมะดิบูบอถ้าจังตูเตียมะยาเบะผิดนีดาลิอะคูรออินอาลีดิตูลาอองอะซาอะซาตูซาดอเสิกเลปูชันนาลาดาบ่ครับๆဟုတ်เด้เสิกชันนาเด้ซื่อรอกูชันกูจ้ํามามาหมูล่ะครับๆกูก็ไม่จ้ํามาเบ้ซื่อรู้สิเสิกชันนาบ่ล่ะครับๆไม่ชันนาနိုင်ဘူးအခုခန္ဓာကိုจ้ํามาအောင်ခန္ဓာကိုအင်အားရှိအောင်အခုတီထောင်းနေပြီမဟုတ်လားครับๆဟုတ်တယ်အဲ့ဒါလို့ ਨੇ တွေ့တွေ့ ਨੇ တီထောင်းလာလက်ခဲ့တဲ့ဥစ္စာအခြေအနေက၅နှစ်ခွဲခန့်လောက်ဖြစ်ကောင်းဖြစ်ပါမယ်အဲ့တော့ကနေပြီးတော့တွေ့တွေ့သိလာတော့ပြန်ပြီးတော့တည်တည်လေးတွေတိုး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 စားလာတနှစ်နီးပါးလောက်ဖြစ်ကြရောပေါ့ဒီတော့တားရည်လေးတွေပြန်ပြည့်ဖြိုးတာပေါ့အဲအဲ့ဒါထပ်တိုးတိုးစားတော့၄-၆လလောက်အတွင်းမှာပို့ပြီးတော့စူးစူးပြည့်ပြည့်ဖြစ်လာတာပေါ့အခုဆိုရင်ဝုန်းဝုန်းဝါဝါဝုန်းဝုန်းစူးစူးကြီးပဲနန်းတော်ဘော်တော့ကကုတော်ကြီးလို့ဖြစ်ပြီပေါ့အသက်ကလည်းဟုတ်နေဆက်ကိုနှစ်မှာတော့ထွက်ပြီးတော့6တော်တယ်မှာ6နှစ်လောက်ကျင့်လာတယ်ဆိုတော့29နဲ့6နှစ်ထဲ့တော့35နှစ်ပြည့်ကနေပြီးအဲ့ဒီအနေမှာဆိုရင်ကိုရောကြီးဒေါက်တာစိုးပြေလာပြီပေါ့မှန်ပါဗျာလက်ဖို့တစ်ဖက်လဲဖောင်းလို့ခြေဖို့တစ်ဖက်လဲဖောင်းလို့ပခုံးတစ်ဖက်လဲဖောင်းလို့ကိုယ်ပုံတစ်ခုလဲဖောင်းတယ်ဆိုတော့အားလုံးဘယ်နှထားလာတော့အင်းလက်ဖို့တစ်ဖက်အဲ့ဒီပခုံးနှစ်ဖက်ရဲ့လက်ဖမိုးနှစ်ဖက်ရဲ့ခြေဖမိုးနှစ်ဖက်ရဲ့သူက6ခုပေါ့ဂုတ်ပိုးပါဆိုရင်ခုနှစ်ဌာနဒီခုနှစ်ဌာနတွေကမုံမုံမောက်မောက်ဖြစ်လာတာပေါ့ပြေးပြေးဖြိုးဖြိုးလည်းဖြစ်လာပြီးကြည့်ရတာကတော်တော်လည်းကြည့်လို့ကောင်းပြီပေါ့ကိုတို့ကနန်းတော်ဘောကမစင်ခင်တော့ကနန်းစည်းစိမ်နေနဲ့နေခဲ့တော့ကပြေးပြေးဖြိုးဖြိုးအနေထားမျိုးလည်းဖြစ်လာပြီနော်ဟာသူကြည့်ရတာနေပြင်ငါဆိုလို့ရှိရင်ကဆုံလာပြီနေဖြစ်မှာဟုတ်ကဲ့နော်အဲ့ဒီကဆုံလာပြီနေဖြစ်ကနီးခါတိုင်းလို့ပဲဟောတေနာနီကုန်းကိုဆွမ်းခံသွားဆွမ်းခံရတာစောပါသေးတယ်လေဆိုပြီးတော့ရွာထိတ်ကညောင်ပင်ကြီးအောက်မှာခဏနာနာယနာနဲ့တရားနှလုံးသွင်းတာပေါ့ကိုတော်ကြီးကြည့်ရတာဘယ်လိုကြည့်ကောင်းမှမသိဘူးအဲ့ဒီတေနာနီကုန်းကရွာကလေးအခုလည်းရှိပါသေးတယ်အဲ့ဒီရွာကလေးမှာရှိနေတဲ့သူဇာတာဆိုတဲ့တကြီးသမီးတဲ့မှန်ပါဗျာတကြီးသမီးကသူကစူတောင်းတယ်တာဥကလေးများရမယ်ဆိုလို့ရှိရင်ဒီညောင်မင်းကြီးညောင်ဇောင်းနာကြီးကိုပူဇော်ပါမယ်နှစ်တိုင်းပူဇော်ပါမယ်လို့သူကစူတောင်းလာမှန်ပါဗျာရတာကတော့သူ့ဘာသာသူရတာပါမှန်ပါဗျာအဲ့ဒါဒီညောင်ဇောင်းနာကြီးကပေးတယ်လို့သူကယုံကြည်တာအဲ့ဒီတာဦးလေးရခဲ့တဲ့နှစ်တိုင်းနှစ်တည်းဒီညောင်ပင်ဆောင်နှကြီးကိုပူဇော်လာခဲ့တာဒီကနေ့လဲကဆုံးလာပြီးနေပူဇော်ဖို့စီမံထားတယ်လေမှန်ပါဗျာပူဇော်ကနေ့ကျတော့ဟဲ့ကောင်းမကလေးသွားစမ်းဆိုပြီးတော့အိမ်မှာခိုင်းတတ်တဲ့ကလေးမလေးသွားတပြက်အလဲခိုင်းတာဟာကလေးမလေးကဟိုရောက်တော့တကက်ကူတော်ကြီးတွေ့တော့ဝဝင်းဆူဆူနဲ့နတ်မင်းကြီးအောင့်မေ့တယ်လေမှန်ပါဗျာအိမ်ပြန်ပြေးလာပြီးတော့သခင်မရဲ့ဒီကနေ့နတ်မင်းကြီးကသဘောကျလို့နဲ့ပြီးတော့ကိုတိုင်ကိုထင်ပြနေတယ်ဟုတ်ကဲ့လားဟုတ်တယ်သခင်မရဲ့လိုက်ကြည့်ပါလားဆိုတော့လိုက်ကြည့်တော့ဟုတ်ပါတကယ်ညောင်မင်းကြီးအောက်မှာဝုန်းဝဲဆူဆူကိုတော်ကြီးပုံလားမှန်ပါဗျာနတ်မင်းကြီးပဲသဘောကျလို့ဒီတစ်ခါကိုထင်ပြတာပဲဆိုပြီးတော့ပါလာတဲ့ကနာနှုတ်စွမ်းယာကုကိုပြစ်ပြစ်ကြိုးပြီးတော့နွားနှုတ်နဲ့ပြစ်ပြစ်ကြိုးထားတဲ့ဥစ္စာပေါ့မှန်ပါဗျာရွှေခွက်နဲ့ထည့်ထားတာအဲ့ဒါသဘောကျလို့ရွှေခွက်ပါအကုန်လုံးလှူလိုက်တယ်ဒီမှန်ပါဗျာအေးအဲ့တို့လှူလိုက်တာဘုရားကိုယ်တော်မြတ်ကလက်ခံတော်မူတယ်လက်ခံပြီးတော့ပြန်ကြွတာပေါ့မှန်ပါဟေးဒီကနေ့ဟာဆိုရင်ကဆုံလာပြင်းနေမဟုတ်လားမှန်ပါအဲ့တို့ကဆုံလာပြင်းနေနွားနှုတ်ကနာနှုတ်စွာမူလှူခံပြီးတော့ပြန်ကြွပါတယ်ဟိုးနေရစရာမြေကန္နာကြတော့အထဏတက်လိုက်တော့မြေကန္နာ
ดีมาเช่นจาระพบเบพบเบปิดอ่ะซีจอบปิดอ่ะดีขนาดโน้ตวันเท่าเด็กชูกว่ากูได้ทันในมือเด็ดงาฮะพยาเส้นสิอีกอันพิมาสูรุเชียนสันเตตวาสีดาสูรุยีเด็กกูปิดเท่าไรทันเลยเพียงอังกฤษพูดไม่ได้ก็เหงาจีสันเตปิดอ่ะตัวอะไรปีดออกมาตัวเราลิวิโรมามีอุดเดลุสูเลยเอ็ดินียาคุเลชิบาร์เดคุตัวจีดอเลดิอมาตาเดชิบาร์เดเนาะเอ็ดรูบาเอ็ดินเนียนี่ไปจ้าฮาร์เอ็ดินเบกานี่ดูที่เบกกูลาเดนี่เรนซ์รามเมกเลโกกูลาเมกเลียตีนีมาชีสลุนต์ไปยี่ลาวไปชีกลิตีมาจีตันลุยามาปีกาหูมูเซมันเซโรสราชีเดลิโอ้ถ้าก็ชีโรยาชีเดเนี่ยก็จ้าไปดูเส้นลาดาเอาจีเมื่อเสียเตลี่ดีดาวพิบิพูมีวุ้นเส้นจะมีอะไรมาล่ะเอ็ดลูกมีมีหูมันเลยแบบเน่เน่มีชีวาบุจีลูกตันลูกบอกว่าเนจีเตลี่ดีดาวมีอะไรเนบอกนิรันดรามีปาเดรุเอ็ดดีมีเอ็ดดีมีกูกูลาไปดูที่เบย์เอาเด็กข้าจาร์ยองเบนยี่สิเดทีนี้เราไม่ยี่อะพยาคุรมีเนี่ยต้นนี้ได้ปอบปอบหลานได้ยังไม่ยี่เบ้แต่จังโอ้ต้นนี้ได้มือพาได้มือเป็ดปอบพาเป็ดปอบเนาะพาเป็ดต่อยังไม่ยี่ปอบทีนี้เราไม่ยี่มาเอาเตียยายมาพาเป็ดต่อเป็นอู่ได้ทุกคนคนอู่บ้าอาโบกายาสังสุขังที่เราบอกละไปรู้ได้อาโปกายาสังสุขังอาก็บาลุอานันดาโปกาบอดีเป็นที่ยังไม่ยิบบ่พยานเนี่ยตอนนี้ได้บอกบอกลาลาลิอาโปกาก็กาลุได้ยังมายากาเยโดเดียเขาได้หมดละสังกาสานามาสุขาสุโอยิเลโลสังสุขังกาทันดิกามีอารมณ์เป็นอุรุคนอู่พาเป็ดดอคนอู่บ่าวเองพี่เด็ดดีปรากฏยอดดอยังไม่ยี่ไอ้ที่ยังไม่ยี่ด้วยดอยังไม่ยี่เฉยมาเฉยปรากฏเล็บดอเต็มยังกุยไทยเนี่ยเด็ดโอเคนะแต่ยานั่นลงด้วยเนี่ยพอที่เต็มยังกุยอาพยามาพี่เด็ดมีมาพี่ดอบุมาท่าดอบุสุดได้ทันในไทยนั่นลินิวเวนพิวพะเฉยไทยในไทยนิมวงเงินเดวะบูดามังโกอองรอมูอีสุดได้มาล่ะนี่มูเงี้ยแม่มานาจีก็ลาบิดอเพี้ยสีเดพยาเพี้ยตัวเรามาสู้ดูดิลิมงได้นี่ได้ปารีลูกเปล่าแบบเพี้ยสีไปแม่ลูดกูรอเนี่ยเอามีเนี่ยลูกเยอะเลยมูละน้าชีเสียอาทุกตะกงเราสุรุษีปุบเวนิวอาตายังงูอยากเรางูอีสู้ได้มูละเอ็ดรุนเนี่ยเสียอาลูกจะได้ละหูมันเนี่ยโซโซชีโลกระดาก้าอายุมันเด็กเขียนลีดมากับบิดอว้ากันเนี่ยสุรุษแต่เป็นยุติญาณโดยยาระแต่เป็นยุติญาณสุราอกุลงุติได้ญาณอกุลงุติได้ญาณแต่เป็นยุติญาณไอ้ที่ญาณโดยยาระฮะอกุลงุติได้สุราพระญาณนี้ยาระบ่ไอ้ที่จะพระผิดตาพระผิดตาปุพพะตะမျိုးပြောင်းသွားတာမဟုတ်ဘူးเนาะญาณโดยยาระบาญาณโดแต่เป็นยุติญาณโดยยาระဟုတ်တယ်မဟုတ်လားဟုတ်တယ်ไอ้ที่ยาละก็ไอ้ชีโลกละก็อายุไม่ได้เคลียดิเวกะกับปิดผิดตาสรก็ส่งลาปีนี่ก็ป่อวินิจารอายุเนี่ยตําหมดเด้ลาอายุตက်ลาได้เฉิงอาซาปิดดิเวกะอายุไม่ได้เคสวยโหเป้ยะพ่อญีโตคุเกเบเรเสียดิอเนเนตา12นาทีဆိုလို့ရှင်ดิเวกะ12นาทีก็ล่นยะโหเป้ยะดิโลหลุดได้มั้งล่ะวินิจารอเอตรมหุบาบุอายุเนี่ยตําหมดเดอายุไม่ตက်ขึ้นด้วยส่วนดิเบยะอายุตက်ไล่ท่านเนี่ยโหเบยะสรอายุไม่ตက်ขึ้นมาตัพพิญญุตัญญายะเดสรอกระทรงละปีนี่นอกทรงเฉยอายุไม่ตက်ขึ้นเกลิมาปวากันเนี่ยกับปิดตัพพิญญุตัญญาโดยะล่ะอายุแล้วตက်ลายออชิโลกตะกะอายุตက်ตาเนี่ยตะเปนเนี่ยโหเบยะผิดตัวเดสรอกระทรงละปีจอเตยะดิโลเนาะเออดูผิดตัวไปได้ถ้าเป็นพระผิดได้เฉยมั่มีบล่ะไม่ได้เป็นนี่ก็ตรงกระทรวงลาปีนี้นอกทรงเฉยบ่กระทรวงลาปีนี้นอกทรงเฉยตัพพิญญุตญาณนี้ยะได้สรพระผิดตาหมอล่ะไม่ได้ฮ้อ
ถ้าเป็นยุทธันยานี่เลยยาบีอ่ะพยาเล็บพิบีอ่ะชีโลกระกะอายุเต็มลาเดสวยลาบีจ่อเตียเนี่ยพิจาระเขาแก่หมดละอีเอรินียมาพงศ์ยูดูซีซีอ่ะพยาพิจเตพิจาระติปิโดเซียเรเฉยพิจาระมาพิจาบุชาวเนบาลอนดุกราสรียาจิเซียขันได้หมดละดุกราสรียาสุดาหมาทุกขาสริยามโหปุเนาะทุกขราสริยาแค่ไงจริงอะไรจะสูรุดาบอเป็นนั่นจริงอะไรเนาะชาวเนที่เวจาระคุพยาพิบีมูลาเอติพยาพิธาทุกขราสริยาเสียขันจริงลงมูลพิธาละอีเอราดีบิบาพูดยิ่งมัดเมื่อส่วนทุกขราสริยาชาวเนจะเอาเสียขันจริงอันเนพยาพิเดลุมัดเมื่อเบียวเรมูลาโมโหบาบูพยาพิธาเสียขันลุพิธามโหบาบูโหดงาเราพยาทิ้งเอเดโหเขโหขาดงานั่นไม่ยีกจาระเสียขันยันเตียดูยาเดเสียขันยันเตียดูยาเดลุโหดงานั่นไม่ยีกเดดูเลเสียขันยีกเดยาละไม่ยาบาบูเสียขันลุฉันนักขันยังอดเตียยาละไม่ยาบาบูโหတော်မထွက်ခင်တော့ကဆိုရင်နာမ၃000နဲ့မိဖုရားပေါင်း၄000ချမ်းရမ်းပြီးတော့ချမ်းသာခံခဲ့တာမဟုတ်လားမှန်ပါပါတရားတူရလားမှန်ပါပါအေးအဲ့ဒါပြောချင်တယ်တပြင်းရင်ချမ်းသာအစ်စ်ဆိုတဲ့ဥစ္စာကချမ်းသာခံလို့လည်းမရပါဘူးအစီရခံလို့လည်းမရပါဘူးခုဖုရားကိုယ်တော်မြတ်ကြီးပဲ၆နှစ်အစီရခံပေါ့ပဲရလားမှန်ပါပါဘုရားအခုဖုရားဖြစ်တာကအစီရခံလို့လားမဟုတ်ဘူးချမ်းသာကိုလည်းကွင်းရှောင်ဆင်းရဲကိုလည်းကွင်းရှောင်အလေကောင်းကလာခဲ့တာအလေကောင်းကလမ်းဆိုတော့မစ္စည်းမှာပฏิပဒါလမ်းအဲ့ဒီအတိုင်းသူကြင်ကြံလာတော့မှအဲ့ဒီအင်းနေပြည့်ပြီးတော့ညံနေတက်ပြီးတော့အခုတပ်ပင်ညွတ်တာညံတော့ကြီးရတာမဟုတ်လားအေးအဲ့ဒီအချက်ကိုသတိပြုပါဘုန်းကြီးတို့တွေထင်တတ်တယ်နော်ဟုတ်တရားအထုတ်တယ်အဲ့ဒီတရားကြီးတွေကိုပဲထင်တတ်တယ်အစင်းရခံမှာတရားရတယ်ဆိုပြီးတော့อันไฉ่ฉาล่ะมุล่ะครับๆเออบ่ฮู้บ่พระยาโกดันสิไปตื้อมุล่ะครับๆบ่ฮู้ปูอสิญะขันนุนโหลแลบ่ยาบ่พูฉันตาขันนุนโหลแลบ่ยาบ่พูพุ่นนี่โตปฏิสัตตมุปปะเนี่ยจีซันจีซันปฏิสัตตมุปปะกะติอวกะอวิสสาอุสิปิโตติงคาระဆိုတဲ့အကြောင်းတရားတွေရှေးကန်နုံးကလုတ်ခဲ့တယ်မဟုတ်လားအဲ့ဒီရှေးကန်စွမ်းနေကြောင်းပဲယခုပစ္စုပန်ကာလမှာဝိညာဏယုတ်တလာယနာဖတ်တာဝေဒနာဒီလိုမဟုတ်လားဒါဟာတုတ်တန်စကလုံးနဲ့ပြောတာပါအဘိဓမ္မာစကလုံးနဲ့ပြောရင်ယူပက်ခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာပဲနှစ်ပါအခုဘုန်းကြီးတို့တရားဓမ္မတွေဖဲ့ကွက်ထဲရောက်နေတယ်ခန္ဓာပဲနှစ်ပါအင်းဒီခန္ဓာမှာ၅ပါးကြီးကဘယ်ကာလတုန်းအစုပံကာလပေါ်ယခုထိုင်နေကြတာမဟုတ်လားအကြောင်းလားအကျိုးလားဟောပစ္စုပံကာလအကျိုးတရားကြီးပဲသစ္စာကဘာသစ္စာဟုတ်တယ်ဒီခန္ဓာကိုယ်ကြီးပစ္စုပံကာလအကျိုးတရားဒုက္ခသစ္စာကြီးနဲ့နင်းနေတာမဟုတ်လားဒီဒုက္ခကြီးတွေကဟောဘေးဖြားထွက်နိုင်တဲ့ဥစ္စာ6ခုပါတယ်လို့ပြောတယ်မဟုတ်လားဘသူတွေတို့မျက်စိနားနှာခေါင်းကြာကိုယ်စိတ်ဒီ6ဌာနကနေပြီးတော့အဲစိတ်ကလေးတွေပေါ်ပေါက်တယ်ပေါ့လားမှန်ပါဗျာမျက်စိနဲ့ဆင်းနဲ့ဆုံးပါစိတ်ပေါ်မြင်စိတ်ပေါ်ပါဗျာသုံးခုဆုံးတာဖတ်တာဖတ်တာပစ္စယဝေဒနာနောက်ကညံမလိုက်ဘူးဆိုလို့ရှိရင်ဝေဒနာပစ္စယဒနာဒီလိုကူးနေကြမဟုတ်လားမှန်ပါဗျာညံမလိုက်ရင်ကူးနေကြညံလိုက်ရင်သာရတ်တာမဟုတ်လားမှန်ပါဗျာဟုတ်တယ်ဝေဒနာပစ္စယဒနာဟေးအဲ့ဒါသာဖြစ်လို့ရှိရင်ဝေဒနာနောက်ကတဏှာသာရောက်လို့လို့ရတော့ဖြင့်ပဋိစ္စသမုပ္ပါဆက်ပါဥမယ်မဟုတ်လားမှန်ပါဗျာဥပါဒံကာမဘဝဇာတိစရာမရဏနဲ့ပဋိစ္စသမုပ္ပါအလေကပတ်မယ်မဟုတ်လားမှန်ပါဗျာဟုတ်တယ်တခါတခါကျင်းတဲ့အနေနဲ့ဆိုရင်လောဘတဏှာဖြစ်တာမဟုတ်လားမှန်ပါဗျာပဋိစ္စသမုပ္ပါပတ်ပြီးအလေကပတ်မယ်မဟုတ်လားမှန်ပါဗျာတခါတလေကျတော့မကျင်းတဲ့ဒေါသတွေလည်းဖြစ်တယ်ဥပကအာယုကမကျင်းတဲ့အာယုနဲ့ကိုအဲမျက်စိနဲ့ဆုံးတယ်ဆိုလို့ရှိရင်လေမှန်ပါဗျာတခုဆုံးတော့မြင်စိတ်ပေါ်တယ်မဟုတ်လားမှန်ပါဗျာသုံးခုဆုံးတာဖတ်တာဖတ်တာပစ္စယဝေဒနာဒေါတာပေါ့နော်မှန်ပါဗျာစိတ်แท้ဆိုရင်တော့ဒေါမနတာမကြည်မနတ်မဟုတ်လားမှန်ပါဗျာဟာမကြည်မနတ်တဲ့အဲ့ဒီဒေါမနတာဝေဒနာဖြစ်လို့ရှိရင်
ดตาตกาปริเทวาทุกขาโทมนาตาอุปายาตาดิโลเซ่แม่มูล่ะดิโลเซ่ปฏิสัตมุปบาเบกัสเลปะสงฆ์ปัดเข้าใจเนาะโลภะโลภะตนาผิดลุศีอะเลกะปัดโทสะผิดลุศีอสงฆ์ปัดตะคาตะลิจะတော့อุปิขาสุบาတော့อายุงะเนาะทุกข์ทุกข์หมดชะเลละอายุสุดแล้วต้องสงผัสสะผัสสะปิสยาเวทนาภาเวทนาတော့อุปิขาเวทนาอุปิขาเวทนาสว่าโมหะเนาะอุปิขาเวทนาปิสยาโมหะดิโลละมั้ยอุปิขาปิสยาอุปิขาเวทนาปิสยาโมหะโมหะสระติอกเวทแท้ก็อวิชชาไม่ล่ะอวิชชาสังขารวิญญาณยุตตลายนาภัตตวิญญาณอสกัปปะတော့มาပေါ့ဟောဒီလိုကိုဘုန်းကြီးတို့ခန္ဓာကိုယ်တဲ့လောဘဒေါသမောဟယမယံခါလာတယ်မဟုတ်လားလောဘလာလို့ရှိရင်ဘယ်ကပတ်တုံးအလေကပတ်ဒေါသလာရင်ဘယ်ကပတ်မောဟလာရင်ဘယ်ကပတ်တုံးတခုမဟုတ်တခုလာနေရမဟုတ်လားအေးဒီလိုပဲပတ်နေကြတာပဲပတ်နေလို့အခုထိအောင်မရှိတော့မဟုတ်လားမပတ်အောင်ဘယ်လိုလုပ်ရမလဲဒီလိုဖြစ်တာပေါ့မပတ်အောင်လာတော့ဟောအလေကမပတ်အောင်တဏှာလည်းမဖြစ်စေနဲ့အဆုံးကမပတ်အောင်ဒေါသလည်းမဖြစ်စေနဲ့ဟုတ်ကဲ့နော်အစကမပတ်အောင်မောဟလည်းမဖြစ်စေနဲ့ဆိုတော့ဘယ်နဲ့လောက်အမလဲမဖြစ်အောင်ဆိုတော့သူ့ရဲ့အကြောင်းပေါ်မှာရှုရမယ်သူ့ရဲ့အကြောင်းတရားကဝေဒနာနှစ်ကွက်ကြီးတစ်ကွက်လောက်ခန္ဓာ၅ပါးမဟုတ်လားခန္ဓာ၅ပါးတစ်ပါးပါအပေါ်သာရှုပါညံ့နဲ့လေရှုလိုက်လို့ရှိရင်အဖြစ်အပျက်တွေမြင်အောင်သာရှုဟုတ်ကဲ့မဟုတ်လားအဖြစ်အပျက်တွေမြင်ပြီးတော့နေတဲ့ဥပမာရုပ်ပဲဆိုပါတော့ရုပ်ကအရှုခံထားညံနဲ့ရှုမယ်မဟုတ်လားရှုတရားကအရှုခံညံ၅ပါးကရှုညံအရှုခံနဲ့ရှုညံအရှုခံနဲ့ရှုညံဒီလိုရှုနေတဲ့အခါမှာရှုတရားအရှုခံတရားရဲ့အဖြစ်အပျက်တွေကိုမြင်ပြီးတော့နေတယ်ဆိုရင်မြင်နေတာနော်မြင်တာကပါတော့ညာအဲ့ဒီညာကဘယ်ပေါ်မှာနေတာတော့ဟာတရားဥပ္ပေါ်မှာဟုတ်ကဲ့လားပုံရဲ့စီကံတွင်ကလေးတဲ့အဲ့ဒီတဲ့သွေးလေးတွေအောင်းနေတယ်တဲ့ချင်းကြည့်ရင်တလက်ဆုံကများလောက်ရှိမယ်လို့ဆိုတယ်မဟုတ်လားအဲ့ဒီတလက်ဆုံကများလောက်သောသွေးကလေးတွေထဲမှာဟာတရားဝတ္ထုရုပ်တွေပြန့်နေတယ်အသိဉာဏ်တွေဖြစ်ပြီးနန္တရားတွေဖြစ်ပြီးဆိုရင်အဲ့ဒီဟာတရားဝတ္ထုပေါ်မှာဖြစ်နေကြအခုဘုန်းကြီးတို့ဟာတရားဝတ္ထုပေါ်မှာအခုညာရောက်နေပြီเนาะညာရောက်နေပြီအဲ့ဒီညာနဲ့ဟဲ့ဒီယုံနာတို့ရဲ့အဖြစ်အပျက်ကိုကြည်နေတယ်เนาะအဲ့ဒီနှမျိုးရှိတဲ့အနေရုပ်ပဲဆိုပါတော့ရုပ်တရားရဲ့အဖြစ်အပျက်ကိုကြည်နေတယ်မြင်နေပြီเนาะဘယ်သူနဲ့မြင်တော့ညာနဲ့မြင်ဒီညာကဘယ်ပေါ်မှာတော့ဟာတရားဝတ္ထုပေါ်မှာအဲ့ဒါလို့ဟာတရားဝတ္ထုပေါ်မှာညာရောက်နေတဲ့အခါဒီပုဂ္ဂိုလ်တဏ္ဍာမှာလောဘတဏ္ဍာလာလို့မရဘူးဘာလို့လဲဆိုတော့လောဘတဏ္ဍာဆိုတာကလည်းနန္တရားမြင်တဲ့ညာကလည်းနန္တနန္တရားတော့မြည်ဒီတစ်ချိန်နဲ့တစ်ခုဖြစ်ရုံမရှိဘူးအခုဘာရောက်နေတော့ဆိုတော့ညာရောက်နေတယ်ဘယ်ပုံမှာတော့ဟာရယဝတ္ထုလောဘတဏ္ဍာလာလို့ရှိရင်ဟာရယဝတ္ထုပုံမှာလာမှာမဟုတ်လားသူလာမဲ့လို့တော့နေရာကမအားဘူးဘသူရောက်နေတော့ညာရောက်နေသူနေစရာမရှိအောင်ရှေ့ကညာကဝင်နေတာနော်အဲ့လိုဆိုတော့နောက်ကနောက်လာမဲ့လောဘတဏ္ဍာကိုလာလို့ရမလားမရဘူး။ဘာပြလို့တော့နေရာမအားလို့ဟုတ်ကဲ့လားအဖြစ်ပြက်ကိုမြင်နေတယ်ဖြစ်ပြက်ကိုမြင်နေတယ်အဲ့လိုမြင်နေတယ်ဆိုတော့ညံပေါ်နေတဲ့အခါလောဘတဏ္ဍာလာလို့ရှိရရသေးရဲ့လားမရဘူး။နေရာမအားလို့အလားတူပဲဒေါသကိုလာလို့ရလားမရဘူး။ဘာမအားလို့တော့နေရာမမောဟကိုလာလို့ရမလားမရဘူး။ဘာပြလို့တော့နေရာမအားလို့အဲ့လိုနေရာမအအောင်လုပ်ထားတာဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဟုတ်ကဲ့နော်ဒါဖြစ်ရင်ဘယ်လိုလုပ်ရမှာတုံးဆိုတော့ဟဲ့ဒီမောဟမဖြစ်ဘူးဆိုရင်အမောဟပေါ့မောဟဆိုတာတွေးဝေးတာမဟုတ်လားမသိတာမဟုတ်လားအမောဟဆိုတော့မောဟမဟုတ်တာမတွေးဝေးတာသိတာပေါ့ဩဩဩသိတယ်ဆိုတော့ဟိုအဲ့လိုမလုပ်လို့ရှိရင်တော့တဏ္ဍာမဲ့အမဲ့ဒေါသလာမယ်မဟုတ်လားဒေါသလာတဲ့စိတ်ဆုတဲ့ဆိုရင်လဝဲစွန်အဲ့ဒီတဏ္ဍာလာတဲ့ဆိုရင်လက်ရစွန်ပဋိစ္စသမုပ္ပါအလဲကပတ်တဲ့ဆိုရင်
เลยาเปสุงอปัตตาพุทธะตมุปาสุงอปัตเตสุเยเลเวสุงอปัตตาดิโลนี่ล่ะมะล่ะตุเลเวสุเนมะกะปูเลยาสุเนมะกะปูสุรเลกองยอกตาราปอติจะตญัญปัญญาผิดตาราปอโมหะเนียมาอะโมหะผิดตาราปอเอไอ้ตะโลผิดเยินเนาะฮอเตะเตะยอกปีเตะเตะตวาปีบุงยีโตตวยฮอโลภะแลไม่ผิดสินะโดดาแล้วไม่ผิดสินะส่วนอเลกองยောက်ตาล่ะบ่ครับมิสิมาปฏิปทาญานไล่เลยลูกศิษย์ฮออเลกองยောက်ตาเด้โอเคเนาะครับลัมมาจีบ่มาบอดกาม้องเด้เลวะเป็ดเท่จောက်เท่จาๆเลยอ่ะเป็ดจောက်เท่จาๆดีกาคี้ยောက်ดีล่ะครับดีกาซွဲตินพี่တော့อเลกองมิสิมาปฏิปทาลัมมาบ่ตินม้องมาลูกยาคี้ยောက်แม่หมูล่ะครับเอ๊ะติโลเป้ดีมะแลเป้เลวะซ้นแลไม่อยากเสียเน่เลยอ่ะซ้นแลไม่อยากเสียเน่นอกกะจั่นไล่ไล่ดอกเผ่ตุอเลกองมิสิมาปฏิปทาหุเตมุล่ะพระกูไดเน่ดากูပြောပါတယ်เลวะซ้นแลไม่กัดเสียเน่เลยอ่ะซ้นแลไม่กัดเสียเน่ดุยเมภิกขเวอันตาอซ้น2ซ้นရှိတယ်ก๋วยเลวะซ้นเลยอ่ะซ้นดุยเมภิกขเวอันตาปริสดิธรรมสัจจะดิอสุนเป็นอสุนเนาะละเวสุนละยาสุนละเวสุนก็ดอดามุล่ะละยาสุนก็โลภไอ้อสุนอสุนกะสีเนอิติขอภิกขเวอุโบอันติไอ้อสุนอสุนโธมกะมูล้วยอิติขอภิกขเวอุโบกะอันติอนุปะกัมมาอสุนอสุนโธมกะมูล้วยပြောได้มุล่ะมิสิมาปฏิปทาตถากตินะอภิธรรมพุทธาโหเปอสุนติเปอสุนมกะเพเนอเลกองมิสิมาปฏิปทาลังฆะตั้วมาคียောက်เมဟုတ်တယ်မလားมิสิมาปฏิปทาตถากตินะဟမ်ဟုတ်တယ်อภิธรรมพุทธาဟုတ်แกล่ะဟုတ်တယ်พระโกรธใดอู้ซงเตียฮ้อตรงอ่ะดีเตียฮ้อတယ်မဟုတ်လားละเวเปละมกะเนเลยะเปละมกะเนอเลกองมิสิมาปฏิปทาลังฆะตั้วมาကိုယ်လိုရာခྱི་ကိုယောက်ကြမယ်လို့ပြောတယ်မဟုတ်လားအေးဒါသတိပြုဘုန်းကြီးတို့တရားကြီးတွေတက္ကမကြီးတွေတရားအထုတ်တယ်ဆိုတော့လက်ဝဲပက်ကန်နေလို့ပေါ့တရားရမလားမရပါဘူးလက်ရပက်ကန်နေရောတရားရမလားမရပါဘူးတခါတည်းမကြည်မနှက်တင်းနဲ့ကိုယ်လက်ငါတွေ့ခဲ့တာအင်းငါတွေ့ခဲ့တယ်မကြည်နှက်တောမနှက်တာတွေဒီပြန်တွေ့စဉ်းစားပြီးတရှူးရှူးနဲ့တရားအထုတ်နေတရားတက်မလားမရပါဘူးဘယ်ပက်ကန်နေလို့တို့လက်ဝဲပက်ကန်နေတာဟုတ်တယ်မဟုတ်လားတခါကျင်းတတ်တဲ့ပီတိတဖြူးဖြူးနဲ့ကြည်နူးတဲ့ဒုသားဒုသမီးများခုစားမဲ့ပဲအောင်တဲ့ဂုံတို့တို့နဲ့ဆိုပြီးတော့ကြည်နူးပြီးတော့ဝမ်းမြောက်စရာရှိတာတွေတွေးပြီးတော့တို့ခုဆိုစီးပွားရေးတွေကလည်းတက်တယ်အဲ့ဒါတွေရှောက်တွေးနေတယ်ဆိုတော့ဘယ်ဘက်ကတ်နေလဲလက်အဖက်ကတ်တော့ဟောအရှုခံတရားပေါ်မှာညံရောက်သေးရဲ့လားမရပါဘူးအဲ့ဒါကြောင့်တရားတက်မလားတက်ဘူးလက်အဖက်ရောက်ပြီးတော့နေရင်လည်းတရားသားမတက်လက်ဝဲပဲရောက်ပြီးတော့နေရင်လည်းတရားသားမတက်ဟုတ်ကဲ့လားအဲ့ဒီနှစ်ဖက်လုံးအစွန်းနှစ်ဖက်လုံးဖဲလိုက်ညံကလေးနောက်ကလိုက်လိုက်သူတို့အပေါ်မှာအရှုခံပေါ်မှာညံနဲ့ကြည့်တော့အဖြစ်ပြက်ကလေးတွေမြင်တယ်ဖြစ်ပြက်ကလေးတွေမြင်တယ်ဆိုတော့လက်ဝက်လက်ရဖဲလိုက်ပြီးတော့ညံသွင်းလိုက်တော့အလေကောင်မရောက်ပြီဘူးလားရောက်ပါပြီအဲ့ဒီအလေကောင်ဆိုတော့ဥပေက္ခပေါ့ညံပါတဲ့ဥပေက္ခဝိပဿနာရှုနေတာမဟုတ်လားဝိပဿနာရှုနေတဲ့ဥပေက္ခမဟုတ်လို့ဝိပဿနာဥပေက္ခวิปัตตนาอุเปกขาณခုတွေ့လိုက်တော့วิปัตตนุเปกขาဘယ်လိုတော့วิปัตตนุเปกขาဟုတ်ကဲ့เนาะအဲ့ဒီအနေထားမှာတရားရနိုင်ပါတဲ့ဒီတော့ဘုန်းကြီးတို့တရားကြီးတွေတက္ကမကြီးတွေအားတိုက်တိုင်းတော့တရားရစမ်းလားမရပါဘူးဗျာဟာချမကွာဆိုပြီးတော့ကျူလာကြလားအန်ကျိတ်ချတော့ဒေါသနေမဟုတ်လားမရပါဘူးဗျာတရားရမလားမရပါဘူးအားနောက်တစ်ခါကျတော့အဲပီတိသောမနတာတွေနဲ့တဖြူဖြူကြီးနူးပြီးတော့ခန္ဓာကိုယ်လေအဲအဲ့ဒါလိုသက်တာသက်တာခံပြီးတော့လောဘတဏှာပဲလည်းရင်တော့တရားရမလားမရဘူးတကြောင်တတိပြုပါတရားရခြင်းလို့ဒီအလုလုနေတာမဟုတ်လားတရားရခြင်းလို့အလုလုညောင်းနာညာတာကိတ်တာခေတာအောင့်နာအင်းတာကိုဘာလဲပါဆိုပြီးတော့အန်ကျိတ်ချတိုင်းရမလားမရဘူးဘယ်ဘက်အဆွန်ရောက်နေတော့လက်ဝဲစွရောက်မနေဘူးလားမရဘူးเนาะသာမလုံနဲ့เนาะကြာယုံပဲเนาะကြာယုံပဲအတိုက်လို့ရသလားဆိုအကောင်းနဲ့မောင်းတန်တဲ့လူကြီးတွေရအောင်ပါဗျာမဟုတ်ဘူး
ลันเซนไม่แตกหรอกเนาะนาตะกะปิติดิจีนุพี่รอตมนาตาดิเนี่ยตะผู่ๆดิโลผิดนี่โตก็เตียยามไม่ยามไม่ยามไหนผู้ช้างพอตามังลิอนิทาตโยมลิอ๋อเลวะเปละมะกันเนี่ยเลยะเปละมะกันเนี่ยโอเคล่ะเออกูอชุขังบ่มาเปญันตินดาญันตินดาทีละอชุขันเตียติก็ไม่ดีมาไม่ดีเมเปเปียงเลยผ่องเปียงนี่ล่ะดิตุ่ยล่ะมาบ่ตามอลัมมันแม่หมอล่ะครับหุเตดิโลซวนตุ่ยบีตีบีพ่อนี่รู้เตียอ้าทุเตตุริยาเลเวซวนแลไม่กันแน่เลยาซวนแลไม่กันอซุนะเพ็ดตุไม่กันแน่อเลกองมิสิมาปฏิปทาลังงาตวายามะหุเกเนาะพระกุรอเมียจีโกเวจีบ่าวซอซอตรงงาโหมีเปียปองม้องมาปอง4000จ่อชันยันพี่รอนี่ตรงงาชันตาตรงงาก็เตียยาเกล่ะနောက်ပိုင်း6နှစ်ပတ်လုံးဒုက္ခရစရိယအစိယခန္တော်ကိုရလာမရပါဘူး။အဲ့ဒါနှစ်ခုလုံးဖယ်ရှားပြီးတော့အလေကောင်မေဇိမာပฏิပဒါအနေထားနဲ့သွားမှဖျားဖြစ်ခဲ့တယ်မဟုတ်လား။မှန်ပါဗျာ။အေတာကိုတတိပြုပါ။ပါဟိယဆိုတဲ့လူတယောက်ဟိုတဖက်နိုင်ငံကိုသင်္ဘောနဲ့ဂုံကူးသွားတာ။သင်္ဘောဆိုပေမဲ့ရှေးခေတ်ရှေးကာတုန်းကတော့လှေကြီးတွေပါ။မှန်ပါဗျာ။ရွှဲလှေကြီးတွေကိုသင်္ဘောပြောတာပါ။အဲ့ဒီလွတ်ရွက်လေကြီးတစ်စင်းနဲ့ဟိုဘက်နိုင်ငံကိုကူးသွားတော့ဟောရေလဲလဲရောက်ပါလေရောကံမကောင်းအကြောင်းမသိတော့မုံတိုင်းနဲ့မိပြီးတော့ဒီလေကြီးထိုးပြတ်တော့တာပဲဟုတ်ပါဘူး။အိုးလေဒီပါတီတိုက်ချတော့ဂျန်တဲ့သူတွေလဲရေတဲ့ရောက်ကုန်းသေးကြကြီးကြအဲ့ဒီတဲ့ပါဟိယဆိုတဲ့လူတစ်ယောက်ကတော့လက်ထဲပြင်ချက်ကလေးတစ်ချက်ရတာနဲ့ဒါလေးနဲ့ကြောက်ကြောက်လန့်လန့်နဲ့ကူးခတ်ပြလာတာကန့်ဆက်ရောက်လာတယ်လူတွေအများအပြားသေးကုန်မယ်မယ်လို့ဘာဟိယကတော့မသေးဘူးပေါ့ကန်းစားသူလည်းရောက်ရောက်ရောက်နေပါတယ်လမ်းတစ်လျှောက်အဝတ်အစားတွေလည်းရေထဲနေခဲ့တာပေါ့ဟုတ်ကောင်းပေါ်လည်းရောက်လာရောခြုံထဲဝင်နေတယ်လူကလည်းပါပါဆိုတော့အဲ့ဒီထဲမရှိရှိနဲ့ခြုံထဲကမထွက်ဘူးပေါ့လက်ထဲပါတဲ့ပြည်ချက်ကလေးကိုကပ်ပြီးတော့ရှော်နဲ့ပတ်စည်းလိုက်တာပေါ့နောက်တော့မှဟိုကြီးဒီကြီးတော့နဲပါသေးတယ်လေဆိုတော့နောက်ထပ်နှစ်ချက်သုံးချက်တွေ့တယ်ပေါ့အဲ့ဒီနှစ်ချက်သုံးချက်ခန္ဓာကိုယ်ပတ်ပြီးတော့ရှော့နဲ့ကတ်စီးလိုက်တော့ပြင်ချက်ကိုဝတ်တဲ့သူဖြစ်သွားတာပေါ့ပြင်ချက်ကိုအဲပြင်ချက်ကိုဝတ်တာနော်ဘာဟိယဘာဟိယဆိုတာနာမည်ရင်းလေဓာရုဆိုတာကပြင်ချက်ဓာရုဆိုတာကပြင်ချက်စိရိယာကစီးထားတာပြင်ချက်တွေကိုစီးပြီးတော့ဝတ်ထားတာဓာရုစိရိယာဓာတွေရတာနော်ရာကောရုဓာရုစီရိယပြည့်ရတဲ့စီကပတ်ပြီးတော့ထားတဲ့သူပေါ့အဲ့ဒါလိုအတိတ်ပဲရတယ်သူ့နာမည်ရင်းကဘာဟိယနှစ်ခုပေါင်းရင်တော့ဘာဟိယဓာရုစီရိယပြည့်ရတဲ့စီကပတ်ဝတ်တဲ့သူပေါ့နော်ဝတ်တဲ့ဘာဟိယအဲ့ဒီလူတယောက်ရှက်ရှက်နဲ့ခြုံနေကမဖြစ်ဘူးအဲ့ဒီတဲ့ကုတ်နေရကဘဲနဲ့သွားတွေ့မှမသိဘူးထင်းခွေတဲ့သူလားဘာလားမသိဘူးဟဲ့ဒီတဲ့လူကြီးတယောက်တော့ဟဲလူတို့ကြည့်ရတာဆန်းတယ်အဝစားလဲမူဖူပြင်ချက်တွေဝတ်နေတာအဲ့ဒီလူကတော့ဟဲသူတော်စင်ကြီးနေမှာပေါ့သူတို့ခေသူတို့ခါကဆန်းဆန်းကြက်ကြက်လှုပ်တတ်တယ်လေသူတော်စင်ကြီးရှိပါပေါ့ကြီးစန်းအဝစားတော်မူဖူပြင်ချက်တွေဝတ်နေတာအဲဟုတ်ပါတော့အနာနာတို့ကြည့်ရင်ကတ်ကြည့်ရင်တကယ်ကိုပြင်ချက်ဝတ်နေတာဟိုကရှက်ကရှက်တယ်အင်းကောင်းကောင်းတော့မကြည့်ရဘူးအဲ့ဒါလို့ねဒီလူကြီးကြီးလဲကြီးညိုရဲ့တနာလဲတနာရဲ့စားစရာလည်းရှိဖို့မပေါ်ဘူးသူကြည့်ရတာဒါနဲ့လက်ထက်ပါတဲ့ငပြိုသီးလေးပေးကြည့်တော့လေဟိုကယူတယ်ယူမှာပေါ့စားနေတာနေရသေးရှိပြီဟာအမေတို့ပေးတာယူသေးဘူးဆိုပြီးတော့ဂျန်တဲ့သီးသီးလေးတွေပေးပုံလေးတွေပေးပေးသမျှယူတာပေါ့အာယူတော့နောက်တော့စားလို့မပုံတော့တော့မကုန်ပေါ့နေတာပေါ့သူကစဉ်းစားတယ်ဧကနာဒီလိုပေးကြတာအဝတ်မဝတ်လို့သူများလို့အဝတ်ဝတ်မယ်ဆိုရင်မထူးဆန်းမပေးဘူးနေမှာပေါ့အခုတော့ငါအခုပြင်ချက်တွေဝတ်နေတဲ့အတွက်ဒီလိုပေးရတာပဲဆိုပြီးတော့ဒီတိုင်းနေမယ်အဲ့ဒါလိုဖြစ်တာအဲ့ဒါလိုဟိုကဒီကတယောက်တယောက်ပြောကြတော့လာကြပေးကြကန်ကြလာကြည့်ကြနဲ့ဤကန္တပညာရှိကြီးဖြစ်ရမယ်ပညာရှိဆိုလို့ရှိရင်ပြဿနာမေ့မယ်ဆိုပြီးတော့လူတယောက်ကမေးတော့သူကလည်းမထုဘူးဆိုပြီးတော့ဥတရာဖြေးပလိုက်တယ်အေးအဲ့ဒီပုဂ္ဂိုလ်ကြီးကိုပညာရှိထင်ပြီးတော့ဘေးကလူတွေကပြัตနာမင်းမယ်ဆိုပြီးတော့မေးတယ်မေးတော့လဲသူကဥတ္တရာဖြေတယ်မဟုတ်လားမှန်ပါဗျာ
เอ้ากูก็มันลุ้นลุ้นเนี่ยลุกจัดอ่ะกูดีอันนี้นามกูจีดูเอ้ตัวนั้นดูดียูยูยูนี่นี่ได้บ่น่าอดตะล่าเราต้องสิตัวไปผิดไปเลยมั้ยทีเดียวตูเนี่ยอะดูดูโหรงอ่ะเตียอัธุพูได้ตูก็ภิมะปียောက်นี่ล่ะภิมะปีก็ลาไปแล้วตูก็ตรีปีอ่ะแม้ไม่หุบตะยุบนี่ลงมานี่บาเนกว่าแม้ไปแต่บ้ามาเลยเตียไม่ใช่เว้ยเนี่ยแม้ปัญญาရှိအောင်ဆောင်ပြီးတော့လုပ်နေတယ်မလုပ်နဲ့မင်းတော်ရုံရှိတော်တော့သွားဖျားပွင့်နေပြီဖျားစီသွားပါအဲ့ဒါလို့ပြောတော့လည်းသူအလန့်ပါပဲသွားပါတယ်နေ့လေပိုင်းတော့လူတွေရှုပ်နေလို့မသွားဘူးညနေပိုင်းလူတွေအရှင်းနဲ့အရှင်းသွားတာသူနေတဲ့ဒီပင်လယ်စိတ်ကံကနေပြီးတော့ဖျားကိုယ်တော်မြတ်ရှိတဲ့တာဝတိမှာတာဝတိဆိုရင်ယူဇနာ120ဝေးတယ်တဲ့ตั้วพระศรีตั้วဆိုတော့အဲ့ဒီအချိန်ကตั้วတာတညလုံးตั้วတာမနာတန်းမနာတန်းตั้วတာพระศรีကိုလေမှန်ပါဗျာမနဲ့လဲမိုးလင်းရောตาวุฒิကိုလဲရောက်ပြီးရောဒီတင်พระကိုတော့မြတ်နေတာဘယ်ပါတော့ဟောက်မြို့ဥထိတ်မှာဆိုတော့မြို့ဥထိတ်ตั้วတာပဲမြို့ဥထိတ်ရောက်တော့จ้องရောက်พระပဲမလို့ဩမကြကတိခင်တော့ငါမှမြို့တဲ့ဆုံးခံကြွားသွားတယ်ไล่တာပဲလိုက်တော့ဘုရားကတည်တယ်နောက်ကသူလိုက်လာမှန်းသိတော့ရောင်ကြီးတော့60ဆင်းအပြိုင်ပဲလှုပ်ပြီးတော့ညင်နဲ့ကြွားသိကြည်ညိုစရာကောင်းတာပေါ့ဒီဒီဝင်းထဲမှာပီတိတွေတဖြူဖြူကြည်နုလို့ဟဲ့ဟိုတစ်ချိန်တုန်းကလည်းသူကကတ္တပဘုရားလက်ထက်တုန်းကမြင်ဘူးတဲ့လေနောက်တော့မှသူကဒီဘဝရောက်တာကိုသူတငယ်ချင်းတွေတချို့တရားရကုန်တယ်တချို့ကရဟန္တာတွေဖြစ်ကုန်တယ်လေအဲ့ဒါလို့အဲ့ဒါတွေပြန်တွေးမိပြီးတော့ဝင်းမြောက်လို့ကြည်နူးလို့ပီတိတွေတဖြူးဖြူးဖြစ်ပြီးတော့နေတာဘုရားလည်းမိရောအရှင်ဘုရားတပည့်တော်ကိုတရားဟောတော်မူပါဘုရားမင်းတရားဟောခြင်းမှမဟုတ်ပဲကွယ်ဒါကဆုံးခံဝင်နေတဲ့အချိန်ပဲဟုတ်တယ်မဟုတ်လားအေးဟုတ်တာပဲလေဆိုပြီးတော့ရှေ့ဆက်မလျှောက်ဘူးအဲ့လိုနဲ့ငေးချမ်းရဲ့ဘုရားကညင်းနဲ့ကြွလို့နှစ်လမ်းသုံးလမ်းလောက်တောင်မှလမ်းနေရောက်သွားပြီနော်မဖြစ်သေးဘူးလေဆိုပြီးတော့နောက်ကလိုက်တော့တာအရှင်ဘုရားတပည့်တော်အဝေးကလာခဲ့ရတဲ့သူမို့လို့ဗျာဟောတော်မူစမ်းမှာဗျာဟိုွယ်ဆုံးကဝင်းနေခြင်းပဲကွတရားဟောခြင်းမှမဟုတ်ပဲဆိုတော့လေသူရက်လက်ရတာပေါ့အဲ့ဒါလို့နဲ့နေရင်သားနဲ့ဘုရားကရှေ့ဆက်ကြွညင်းနဲ့တော်တော်လေးတောင်ရောက်ပြီပေါ့မဖြစ်ဘူးဘုရားဆိုတာတွေ့ဖို့မလွယ်ဘူးခုတွေ့တော့တွေ့ခိုက်ခုလိုလေလွတ်သွားတယ်ဆိုလို့ရှိရင်အလွတ်ခံလို့ရှိရင်မလွယ်ဘူးနော်မဖြစ်ဘူးတခါတော့ဇွတ်လျှောက်မှာပဲဆိုပြီးတော့ဘုရားထံခပ်ပြီးပြေးလေးလိုက်သွားပြီးတော့အရှင်ဘုရားတပည့်တော်ငဲ့တော်မူပါအောင်ဘုရားအရှင်ဘုရားအခုလုံနေတာဆုံးခံနေတာဆုံးခံနေတယ်ဆိုတာဘိုက်ကိုဘိုက်ကိုစားရဖို့လုံနေတာဒါကမဆမ်းပါဘူးဘုရားပို့ကောင်နဲ့ကောင်နေတော့မှကိုဘိုက်အတွက်ကိုတော့ရှားရတာပဲအရှင်ဘုရားလည်းရှားခဲ့ဘူးပြီးစားလည်းစားခဲ့ဘူးပြီးတပည့်တော်လည်းစားဖို့ပါတယ်ဒါမဆမ်းပါဘူးထားလို့ဆမ်းပါဘုရားကိုအရှင်ဘုရားလက်သက်တော်ရှိတုံးတပည့်တော်လက်အသက်ထင်ရှားရှိတုံးဟောတော်မူပါဘုရားဟောပြောတယ်လေမှန်ပါဗျာဒီတော့မှာဘုရားကိုယ်တော်မြတ်ကြီးကဟောတယ်တူတူကလေးဟောတာပါဒိဋ္ဌိဒိဋ္ဌာမတံသူတေသူတမတံမူတေမူတမတံဝိညာတေဝိညာတမတံဘွေတတိမြင်မြင်ကမတ္တတာကြာကြာကမတ္တတာနံနံကမတ္တတာထိထိကမတ္တတာတိတိကမတ္တတာဒီလောက်ပြောလိုက်ရုံနဲ့သဘောပေါက်သွားတယ်။ဟာသဘောတွေပေါက်တော့ရှေ့ဆက်သွားတာ။နော်ဟာတကယ်တရားဓုတွေတက်သွားတာပေါ့။ဘုန်းကြီးတို့ဒီခန္ဓာကိုယ်မှာအရေးကြီးတဲ့ဌာနဘယ်နှဌာန6ဘသူတွေပါလဲ။မျက်စိရဲ့နားနှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့စိတ်အလုံးဘယ်နှဌာန6ဌာနပါမျက်စိနားနှာခေါင်းရှားကိုယ်စိတ်ဒီလိုမဟုတ်လားမျက်စိနဲ့တွဲဖက်ကပါလိမ့်အစင်နားနဲ့တွဲဖက်ကအသာနှာခေါင်းနဲ့တွဲဖက်ကနားရှာနဲ့တွဲဖက်ကရတာခန္ဓာကိုယ်နဲ့တွဲဖက်ကတွေ့ကြည့်စရာမနှောနဲ့တွဲဖက်ကကြံတွေ့စရာအဲသူတို့တွေဆုံရလို့ရှိရင်အပွင့်တတ်တယ်ပေါ်မယ်မဟုတ်လားအပွင့်တတ်တယ်ပေါ်မယ်မျက်စိနဲ့အစင်နဲ့ဆုံပါစိတ်ပေါ်ရင်စိတ်နားနဲ့အသံနဲ့ဆုံပါစိတ်ပေါ်နှာခေါင်းနဲ့အနက်နဲ့ဆုံပါစိတ်ပေါ်ရှာနဲ့ရတာနဲ့ဆုံပါစိတ်ပေါ်ခန္ဓာကိုယ်နဲ့တွေ့ထီကြနဲ့ဆုံပါစိတ်ပေါ်မနှော့နဲ့ကြံတွေ့ကြနဲ့ဆုံပါစိတ်ပေါ်တွေ့တော့ကြံစီစိတ်ပေါ်ဟုတ်တယ်မို့လားသုံးခုဆုံတာဖတ်တာဖတ်တာပစ္စယဝေဒနာ
สุดที่เวนากาต้มนาตาเวนาส่วนยันเล่มาเป่าส่วนปฏิสัตมุปะเลิกอาบัมเนี่ยโดมนาตาเวนาไม่ใช่เดียวสัตว์ส่วนยันเล่มาเป่าส่วนส่งอาบัมลุลานยามุลาเอราดิมปัสสินเอกเวทาริกาทุกขามญาติมีเนี่ยมีงามตาไปทาเลยเนี่ยสิเนี่ยเส้นเนี่ยส่งมีใจบ่ตัวพี่มีงามตาไปทาพัตตาดอกพิมพ์ไปบ่เนาะตัวพี่เวรนาพี่เช่นพิจารณาเวรนาก็พิจารณาพิจารณาที่แบบมีในส่วนยังเว้นหลายเราเชื่อมาปั๊บผู้บอกแต่จะมีเงี้ยมีกรรมดาถ้าจ้าเงี้ยจ้ากรรมดาถ้าจ้ากรรมดาเดี๋ยวมาเก่านั่นเนี่ยตอนนี้ส่งจ้าในส่วนโทษตาดีพิจารณาตาดีพิจารณาหมดละมาพิจารณาเดี๋ยวเบื่อแล้วเนาะมีกรรมดาถ้าจ้ากรรมดาถ้านั่นนั่งกรรมดาถ้าที่กรรมดาถ้าที่กรรมดาถ้าเดี๋ยวหมดละมีสีนานะครับชาโกเสกโอเคเนาะไอ้ที่เฉยๆมาชื่อมันดูสิเนี่ยပြောတာမဟုတ်လားအလေကလည်းမပတ်စီနဲ့အဆုံးကလည်းမပတ်စီနဲ့ဒါပြောတာမဟုတ်လားအဲ့ဒါမပတ်လို့ရှိရင်တရားရလိမ့်မယ်ကွယ်ပြောလိုက်တာဟာတခါတည်းသဘောတွေပေါက်သွားပြီးတော့တခါတည်းချက်ချင်းတရားသားတွေတက်သွားတာเนาะတမက်နမက်ต้มแม่เล่มแม่ที่เอาใส่ตัวล่ะทีละยานดายิผิดตัวล่ะบ่ยานดายีดาผิดตายานดอฮู้แก่ล่ะบ่หมอกูตบอจาลุ้นๆจีนาลุ้นๆพระกูรอเมียฉีเนี่ยเพกุ๊บแฟ่ได้ไปแล้วตุ้เมียคนน่ะหมอกชะไล่ได้ดิฉีบหมอกูบ่กูหมอกชะไล่ได้ฮู้แก่เนาะอ๋อจีนาลุ้นๆเนาะเอติมาเด้อဒီလောက်တရားလေးကဒူဒူလေးခေါ်လိုက်လို့ရှိရင်သဘောပေါက်မှာမှဘုရားကိုယ်တော်များမသိဘူးလားဘာဖြစ်လို့စောစောတုန်းကတရားကိုတန့်မဟောပဲဈေးကင်နေရတာလေဒီလိုပြောတယ်နော်ဒီမှာပြည့်ဖြည့်ရှင်းနေဈေးကင်တာမဟုတ်ပါဘူးဘာဖြစ်လို့တုန်းပထမတစ်ချိန်ဘုရားတွေ့ခြင်းဆိုလို့ရှိရင်ပီတိသောမနာတာတွေတဖြူဖြူနဲ့ကြီးနုနေတာမဟုတ်လားဝင်နေမဲ့ဘာတွေရောက်နေတို့ပီတိသောမနာတာတွေဟုတ်ကဲ့နော်သောမနာတာဆိုရင်ပဋိစ္စသမုပ္ပါဘုရားပတ်နော်အလေကပါမှာညံမပိုင်ပြောတာနော်မကျင်တဲ့လူဒေါမနတအဲ့ဒီလူနဲ့ဟိုဖြစ်ပြီးတော့ပထမပိုင်းဆိုလို့ရှိရင်ပီတိသောမနတတွေရောင်းကြီးတော့တရားလွတ်ပြီးတော့လာတာဆိုတော့ပီတိသောမနတတွေရင်ထဲရောက်နေတာဆိုလို့တရားရနိုင်ပါမလားမရပါဘူးဒါကြောင့်မဟုတ်ဘူးဒုတိယအကြိမ်လိုက်တောက်ပန်တော့ကိုဟောလာဟောပါဒါလည်းပဲတညာလုံးယူဇနာ120ခီးအပြည့်လွှတ်လာခဲ့ရတာကုပင်မနွမ်းနဲ့နေတာပေါ့ခန္ဓာကိုယ်ပြမနှွမ်းနေတယ်ဆိုတော့ဒေါသဒုက္ခဒေါမနတာဒါတွေဖြစ်မှာပေါ့နော်အတိစ္ဆသမုပ္ပါဘယ်ကပတ်နော်အဆုံးကပတ်မယ်ဒီချိန်တရားဟောလို့ရမလားမရပါဘူးဒါကြောင့်ဘုရားကမဟောပါဘူးဒေါသဒေါမနတာဖြစ်နေတော့လေမဟောပါဘူးတတိယအချိန်လိုက်ပြီးတော့တောင်းပန်တဲ့အခါကျတော့ဟိုစောစောတုန်းကဥစ္စာပီတိဒေါမနတာတွေကလည်းရှောက်မရတာနဲ့လျှော့ကြပြီဒုတိယအချိန်နဲ့တတိယအချိန်စားလို့ရှိရင်လည်းဒုတိယအချိန်มาผิดแต่โดมนัตตาก็ตัตติยะอาเจนจะย่อจาเนบีบ่ครับผมโอเคเนาะครับถ้าเนตัตติยะอาเจนจะชอบเลยแต่คาจะโดมนัตตาดิแหละไม่ชื่อดอกกูเปิมานอนเนี่ยปุ๊ดดิแหละย่อจาไปหมดล่ะครับไอ้ที่เฉิงกาจะတော့อณีดอกนี้ผิดนี่တော့สิทธิ์แลยิ่งบีบ่ครับสิทธิ์ยิ่งเยตมาติติตมาติติเยญาณเวไอ้ที่เฉิงจะมาพระก็ฮ้อไล่ท่าญิงกามัตตะทาจาจากามัตตะทานันนังกามัตตะทาสสากามัตตะทิฐิกามัตตะทาติติกามัตตะทาดิโลๆပြောလိုက်ယုံเนี่ยတခါတည်းတရားသားတွေတက်သွားတယ်မဟုတ်လားဟေးไอ้ที่เฉิงมาตุขันธามาโลภก็ရှိดีล่ะရှိครับโทสะก็ရှိล่ะရှိครับไอ้ที่เฉิงเว้ยပြီးတော့พระกุรุเมตตุสรุปติတော့မြင်တော့ဆိုတော့ချိန်ပစ်တာပေါ့မှန်ပါဗျချိန်ပစ်တဲ့တယ်မမှန်ဘူးလားမှန်ပါဗျအေးလောဘဇွန်လဲမရှိတဲ့အခါဒေါသဇွန်လဲမရှိတဲ့အခါမျိုးမှာဟောတော့လွယ်လွယ်သဘောပေါက်လွယ်တာပေါ့မှန်ပါဗျဘုန်းကြီးတို့တရားဓမ္မတွေလဲတရားရခြင်းတို့ဆိုရင်လောဘတွေနဲ့လဲမရှိစင်းနဲ့ဒေါသလဲမရှိစင်းနဲ့ဟုတ်ကဲ့เนาะမှန်ပါဗျအဲ့တလူကိုတရားအထုတ်တဲ့သူတွေဆိုတော့ဒါတွေလေးလားအတူရွတ်မှာပေါ့မှန်ပါဗျာဟုတ်တယ်တခါတုန်းကဘုရားကိုယ်တော်မြတ်ကသံဃာတော်တွေနဲ့ရာဇဂျူကနေပြီးတော့နာလန္ဒာကိုခီးကြွားတယ်လေနာလန္ဒာရာဇကံရာဇဂျူမျိုးကနေပြီးတော့နာလန္ဒာမျိုးကိုခီးကြွားတယ်ရာဇဂျူနဲ့နာလန္ဒာတိတ်မဝေးပါဘူး6မိုင်ကျော်ကျော်9မိုင်လောက်ပဲဝေးပါတယ်တ
ดาบิมคีตัวตากันยันนี่ไปจะมาตัวสลามติบุลังคุลละมาเอยาเรนอเอริมาจุญุจจะพยากรมยัดดูเนี่ยตะกวาดตั้งอารมณ์ที่นาวกาตุปิยาประไปเนี่ยพิมาดัดดาทุรุเหนียวเลยป่าเลยอาลันต์เช่าลูกโยล่าอะไรแต่ชีกตัวนี้แต่พยานเนี่ยตะกวาดตั้งอารมณ์ที่ละกาเสียลูกเด็ดตัวเลยแต่เป็นลูกเด็ดตัวเสียจีเดลูกมันพิวานเนี่ยพิวามาบอกว่ามหัศจรรย์ชาวพิเศษเนี่ยจะมีมันดูเสียก็พิจิตรเดียวเดียวก็ชิมวันเสียที่เดียวเดียวเอ็ดรู้เนี่ยหลายท่านยาลำมาเอวยานเลยดูเสียที่ที่เอาไม่เอเขียนด้วยยืนในจาระเบ้มันเนี่ยโซจ้าตัวตั้งอาทิเอยากาท่าเดชิจิจงยาเป็นยานเบี้ยวมีเดียพยากรมียียาวลาพิลไม่โนบารีเบี้ยวในจาระเลยแต่พิจารู้นาวกาไล่ลาเดตุบียาประไปเนี่ยพิมาตัดตาตุเดเป้จังหวะพี่นี่ละพี่อาตุรู้อ่ะดีรู้ดีรู้เป้พี่อาอีเอรินี่มาพี่อาละพี่อะไรมามาว่าเบกุยปรีวุนันปาเดยุธรรมตาว่าวุนันปาเดยุตังกตาว่าวุนันปาเดยุงาพี่อาเตียตังกาเยคงจีจิรุกุพี่จามเอสุลุเชตัตราเสตุมีอัตตาอนาดีโนอุปิลาวิตาอานันทิโนตุมนาอุปิลาวิตาเอริเฉยมาเมนูว่าตบจากองจาเลยเมพยาเตียตังกายรณตุมายะคงเยซูပြောတယ်ဆိုရင်เมนูကตบတာကောင်းကြာလိမ့်မယ်အဲ့ဒါလို့ကြာလို့ရှိရင်တုံမန်းယေဝတာဒီနာအန္တရာယောမင်းတို့မှာပဲအန္တရေကျင်းတဲ့တဘောကြနေရင်ပီတိတောမနတာဖြစ်နေတာမဟုတ်လားမှန်ပါဗျာမင်းတို့မှာပဲအန္တရေဟုတ်ကဲ့လားကျင်းတဲ့သဘောကြနေတယ်ဆိုလို့ရှိရင်ဟိုဘက်ကိုလာမှာကဘယ်သူပြိဿသမုပ္ပါဘယ်ကပတ်မလဲအလေကပတ်မယ်မင်းတို့မှာပဲအန္တရာယ်မဟုတ်လားတက္ကမမံဝဘိက္ခူအဝဏံဘာတေယံဓမ္မတဝအဝဏံဘာတေယံသံဃတဝအဝဏံဘာတေယံငါဖရာတရားသံဃာယရဏသုမယအပြစ်ကိုပြောကောင်းပြောကြမယ်နော်တတ္တရာစေတုံမီအတ္တတာကုပိတာဝအနတ္တမနာဝအဲ့ဒီအချိန်မှာစိတ်ဆိုးမယ်ဒေါသဖြစ်မယ်မကြည်မနှက်ဖြစ်ကြမယ်ဆိုလို့ရှိရင်တုံမှန်ရေဝတာဒီနာအန္တရာယောမင်းတို့မှာပဲအန္တရယ်ဇံမဲ့ဖို့ရဲ့အန္တရယ်ဇံရအောင်အထုတ်ရင်ဇံမရဘူးမဲ့ရအောင်အထုတ်ရင်မဲ့မရဘူးဖို့ရအောင်အထုတ်ရင်ဖို့မရဘူးဘာဖြစ်လို့တုံးဒေါသဖြစ်နေလို့ဟုတ်ကဲ့လားမင်းတို့မှာပဲပြည်ဖျားပြောပြီမဟုတ်လားကဲခုဘုန်းကြီးတို့တရားဓမ္မတွေတရားအထုတ်တဲ့သူတွေဒေါသဖြစ်ရင်တော့တရားရနိုင်မလားကိုပါပဲအန္တရယ်မဲ့ရခြင်းလို့ပူရခြင်းလို့အာထုတ်နေတာမဟုတ်လားမဲ့ဖို့ရဲ့အန္တရယ်တက္ကပိတိသောမနတာကျေနပ်နေရင်ကိုတရားရမလားမဲ့ဖို့ရဲ့အန္တရယ်ဒီတော့ကဲဆင်ခြင်ပါတရားအထုတ်ခိုက်မှာကျေနပ်ပိတိသောမနတာဖြစ်ပြုံးနေလို့ကိုတရားရမလားဟာမကြည်မနှက်ဒေါမနတာတွေနဲ့ဒေါသတွေနဲ့အန္တကြိတ်ကြိတ်နဲ့တရားအထုတ်ရင်ကိုရမလားမရဘူးနော်ဒါတွေကိုကြည်သတိပြုပါအရှင်ဘုရားဗုဒ္ဓတိကိတ္တယံတတကာယေဘောတိယာပိတိကတိနေနာဟိသံဗုဒ္ဓိပတ္တဆိုတာလေအေးဘုရားတရားတန်ခါဒီလိုပြောယုံနဲ့ပိတိတိစိတ်ရင်ပြီးတော့နေတဲ့ဥစ္စာဟာသဘူကဘာမြေပြင်ကြီးမှာရှိနေတဲ့သဘူတွေတချို့လုံးကိုပိုင်းဆိုးတာတက်ပို့ပြီးတော့မြတ်တယ်လို့ဆိုပါလားဖက်နဲ့အခုကြတော့ဘယ်လိုတုံးပြအဲ့ဒါကမျက်နှိုင်တဲ့အကြောင်းပြောတာเนาะတရားကြတော့ရမလားရပါဘူးတရားကြတော့တခြားပဲပီတိသောမနတာဖြစ်နေတာလားပြောတာမဟုတ်လားမှန်ပါဗျာတရားကြတော့မရနိုင်ဘူးပီတိသောမနတာဖြစ်နေလေတရားကမရဘူးဒေါသသောမနတာဖြစ်နေလေတရားကမရဘူးခုတရားမရနိုင်တာအချက်လက်တွေကထောက်ပြနေတာမဟုတ်လားဟိုဟာကကုသိုလ်ရနိုင်တာကိုသာပြောတာเนาะကုသိုလ်ရတာနဲ့တရားရတာနဲ့မတူသေးဘူးလေအေးအခုခွန်ကြီးတို့တရားဓမ္မတွေကတရားရခြင်းလို့အလုပ်လုပ်နေတာမဟုတ်လားဒါဖြင့်တရားရခြင်းလို့အလုပ်လုပ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလောဘဖြစ်နေရမလားဖြစ်ရပါဘူးဗျာဒေါသဖြစ်နေရမလားဖြစ်ရပါဘူးဗျာဖြစ်နေလို့ရှင်တရားရမလားဖြစ်ရပါဘူးဗျာတရားရတာကဘယ်လိုတော့ဥပိ္ပခာဘယ်လိုဖြစ်ရမလဲဥပိ္ပခာပါပါတဲ့ဥပိ္ပခာတော့ညံပါတဲ့ဥပိ္ပခာလောဘကိုလည်းဖယ်လိုက်ဒေါသကိုလည်းဖယ်လိုက်ဟောအတိညာနဲ့သာတမာတိထူထောင်ကြည့်လို့ရှိရင်ညံဝင်လာပြီပေါ့
เอริวันลาเรียนเนี่ยยุทธมาพิพิณันมาพิพิกูจีนิดาบอมาพิพิจิจีบิรุนิเดขยาเลลังบอยาบาราบอโหเดนะมิจิมาปฏิบิดาพิจบาราบอเอดีนี่เนี่ยตัวยันตาเดียร์ยานในเดมันมีจับีลาที่พงศ์ยิ่งดูแต่การมาวีคุณเดียร์ยาจินโลอัตโนิดาเดียร์ยาจินโลอัตโนิดาสโรอคุณที่จารอหลังอาเปิดวิเคราะห์ลูกพี่พี่เอ็มอาเปิดพิเคราะห์ลูกพี่พี่มาจีน่าเช็ดเดียร์มาด้วยลูกศิษย์ดีละปีเดียวสิสูมาจีมันนับพี่เนียมาละพี่เนียลูกศิษย์เดียร์ไม่ยากแต่ข้าทว่าจะเสียจีน่าเสียเดียวหัวเองอ่ะด้วยในลูกหมูลูกพอดีมาเดียวยงในเนี่ยบิดีเดียวพิวในจีนู่นเนียมาละจีนู่นเนียเดียร์ยามละเป็นไม่ยากบุนอโลบาลเลยมาพี่เนี่ยโดยดาเลไม่เพียงเนี่ยดีมีปิคุวีอันดาสุนสุนสีเดเขาได้มั้งล่ะโลภาสุนโดยดาสุนเขาได้มั้งล่ะปัจจุบันนานาเดวิตาภายเดียหันสุราเอดีสุนเพกุมกายาบูเขาได้มั้งล่ะอิดีขอปิคุวีอุโบอันเดอนุบะกามาเอดีสุนสุนดูไม่ยาวสีเนี่ยเลวสุนเลไม่ยาวสีเนี่ยเลวสุนเลไม่อยากเสียเน่เข้าใจละไม่อยากเป็นเน่มิจิมาปฏิบดาถากดีนะอภิธรรมบูชาอะไรก็มิจิมาปฏิบดาหลังอัตวามาตาเดียดุยานัยเมลุเจอได้หมดละอีเอตุเจอลงหมดลุคุติยาญาเจโนดีมาอัตุเดตการังมาดีฮะเทวสุนเลมกันเน่เลยสุนเลมกันเน่สุนเพดุมกับเพนีบามาตาเดียดุยาจังมาหมดละอีถ้าจังอสุนนเพตุมกะปามาเป็นอะไรอสุนนเพตุมกะปามาเลเวสุนเลยาสุนเอริอสุนนเพตุมกะปามาเลกองมิจิมาปริปราลังอาตวามาตวาปามาตาเตียดูยานัยเมมูลาอีเอราจงอาลุงอุตติปิปาเตอาลุตการมาดิกุลุละอัตเตียดูเตียมยากุยาจาอองเลเวสุนเลมกันเนเลยอสุนเลมกะเพเดเลกองมิจิมาปริปราลังอาตวาอยู่จิ้นจังอัตุนัยยาปาสิเตียดูยานัยยาปาสิยาอองเลอัตุนัยยาปาสิลุไตตุนเยอเฉิงสีเดอด้วยโตจาองสุอามีน